လေးစုဓာတ်ပုံရွှေတကုံစေတော်မြတ်ကြီးကိုဗုဒ္ဓဘာသာဝင်စစ်စစ်တိုင်းသိရှိပြီးဖြစ်ပါလိမ့်မယ်။ရွှေတကုံဖျားဟာဆိုရင်တော့မြန်မာနိုင်ငံဒဂုံမြို့ကြီးမှာတည်ထားကိုးကွယ်ခဲ့တာနှစ်ပေါင်းများစွာကြာမြင့်ခဲ့ပြီးဖျားဝင်းအတွင်းမှာမရေမတွက်နိုင်တဲ့တမိုင်းဖြစ်ရများစွာအထည်ရှားဖြစ်ပေါ်ခဲ့ပါတယ်။တချို့သမိုင်းကြီးတွေကိုလူတွေသိရှိကြပေမဲ့လည်းအင်မတန်ကိုအရေးကြီးတဲ့ဖြစ်ရငယ်တွေကိုတော့ဒီကနေ့ခေတ်မှာသိရှိသူနေပါသွားခဲ့ပြီးဖြစ်ပါတယ်။နံပါတ်1ဝိဇာဇောကြီးဇောင်းတန်းဖျားရွှေတကုံဖျားဟာဆိုရင်တော့လူနဲ့တွေသားမကမြင်အပ်မမြင်အပ်လောကီလောကုတ္တရာပုဂ္ဂိုလ်တွေစံပြောကြတဲ့နေရာလေးဖြစ်ပါတယ်။ဒါကြောင့်မလို့လေဝိဇာဇောကြီးနဲ့ထွက်ရက်ပေါက်ခဲ့ကြတဲ့ပုဂ္ဂိုလ်တွေဟာဒီဇောင်းတန်းမှာတရားအားထုတ်ခဲ့ကြပါတယ်။ပြီးတော့ဒီဇောင်းတန်းမှာရှိတဲ့စေနုတော်ဟာပွင့်တော်မူပြီးတဲ့ဂေါရမမြတ်စွာဖျားမဟုတ်ပါဘူး။နောင်ပွင့်မဲ့အရိမတ္တယဖျားပဲဖြစ်ပါတယ်။ဒါကြောင့်မလို့ဝိဇာနဲ့ဇောကြီးတွေဟာဒီဆောင်တန်းမှာအခုထိစောင့်နေကြတယ်လို့လူတွေပြောဆိုကြပြီးဓာတ်သက်စီးတဲ့နေရာဖြစ်လေလူသိများပါတယ်။ချစ်သူရီးစားတွေအတွက်ဇောင်းနှန်းဝင်ပြီဆိုရင်ညာဘက်ကဇောကြီးကျိန်လုံးကိုကင်ပြီးတော့ဝင်မှာကတန်တရားတစ်လျှောက်ပါရမီဖြည့်ဘက်တွေဖြစ်ရတယ်လို့လေသမိုင်းတွေရှိကြပါတယ်။ဇောင်းတန်းကပြန်ထွက်ဘယ်ဘက်ကဇောကြီးတောင်မွေးကိုကင်ပြီးဆင်းမယ်ဆိုရင်တော့ဘယ်သူခွဲမကွဲတော့ဘဲနဲ့လက်တွဲပေါ်တွေဖြစ်ရတယ်လို့လည်းယုံကြည်ထားကြပါတယ်။ဒါဟာဓာတ်သက်စီးတာကြောင့်ဖြစ်နိုင်တယ်လို့တစောင်းပေါ်ကအင်းပြားကြောင့်လို့လည်းလူတွေကယုံကြည်ကြပါတယ်ရှင်။နံပါတ်2စေးဖျားဒီဖျားကတော့ရက်တော်မူပုံစံဖြစ်ပြီးတော့ယောဂဘယတွေအတွက်အလွန်ကိုကောင်းတယ်လို့တိတ်တဆိတ်နာမည်ကြီးပါတယ်။လူတွေကယောဂတွေနဲ့ပတ်သက်ပြီးဆိုရင်ခြေတော်ရာအတွင်းကရေကိုသာယူကြပြီးဒီဖျားကိုတော့တမန်ဖျားတဆူးလို့ပဲသိကြပါတယ်။ဒီဖျားဟာမြန်မာနိုင်ငံထဲမှာထိုးဆက်ပုံသွဲမှုအပြည့်အပြည့်ဆုံးနဲ့မြတ်စွာဘုရားနဲ့အနီးဆက်ဆုံးတူတဲ့တဆူဒီတော်ဖျားလည်းပဲဖြစ်ပါတယ်။ဒီဖျားရဲ့လက်ထဲမှာကြားစုသေးကိုကင်ထားပြီးတော့တန်ပရားတွေနဲ့စေးသိတိတင်ဆူတောင်းလို့ရတဲ့ဖျားပဲဖြစ်ပါတယ်။အရှိဘမုတ်ကတက်လာပြီဆိုရင်တော့ဘယ်ဘက်မှာရှိနေပြီးအလုံးကိုတက်ပေတဲ့ဖျားတဆူလည်းဖြစ်ပေမဲ့လေအခုချိန်ထိလူသိနေပါပြီးတော့တွားရောက်ဖူးမြော်သူမရှိသလောက်ကင်းမဲ့လို့နေပါတယ်။ဒါကြောင့်ပရိသတ်ကြီးတို့လည်းယောဂဗျာတွေထူထောင်းခံနေရပြီဆိုရင်တွားရောက်ဆူတောင်းမှုအကြံပေးလိုက်ပါစီလားရှင်။နံပါတ်3ရှင်အရဟံဇောင်းတန်းနဲ့မျက်ွယ်ဖျား3စုဒီဖျားဟာဆိုရင်တော့3စုတွဲဖြစ်ပြီးတော့ဖျားရဲ့မူရင်းအမည်နာမကိုတော့အတိအကျသိတဲ့သူနေပါတယ်လို့ဆိုပါတယ်။ပါဇက်ရာဆွေနေရရှေးရတထေးလူရှင်တရားဟာဆိုရင်တော့ရှင်အရဟံတစောင်းမှာတရားကျင့်ရင်နဲ့တစောင်းကိုနှစ်သက်သဘောကြတာကြောင့်ဖျား3စုကိုတစောင်းထဲမှာတည်ထားကိုးကွယ်ခဲ့ပါတယ်။ဒါပေမဲ့နေရာအခက်ခဲကြောင့်မူလဖျားရရဲ့ရှေ့မှာပဲတည်ခဲ့ပါတယ်။ထက်တဲ့ဖျား3စုကကြီးမားနေတာကြောင့်နောက်မှာမူလစံပယ်နေတဲ့ဖျားတွေကိုတည်တည်ချာချာမမြင်ရတော့ဘဲနဲ့ကွယ်သွားပါတယ်။တိုင်းဆိုင်မှာပဲသူဟာသူ့ရဲ့ဖျား3စုအတွက်ရေဆက်ချနေတော့မှပဲမျက်စိနှလုံးစလုံးအလင်းကွယ်ခဲ့ရတာပါ။ဒါကြောင့်မင်းအဲ့ဒီဖျား3စုဟာမျက်ွယ်ဖျားလို့နာမည်ကြီးလာခဲ့ကြပါတယ်ရှင်။နံပါတ်4ဇေဒီအမှတ်89ဒီဇေဒီကိုတော့တိုက်ချုပ်ဇေဒီလို့ခေါ်ပါတယ်။တိုက်တွေအားလုံးရဲ့အချုပ်ဖြစ်ပြီးတော့တိုင်တန်းနဲ့ဆိုင်တဲ့ကိစ္စရပ်တွေကိုဒီဇေဒီမှာလာရောက်ဆောင်ရွက်ကြပါတယ်။တိုက်ကိုဖြတ်တာတွေတိုက်ဆက်တာတွေကိုအကြီးအကျယ်လာရောက်ပြုလုပ်ကြပြီးအမားမခံအစင်ချင်းရဆုံးနေရာတစ်ခုပဲဖြစ်ပါတယ်။တိုက်ဆက်နန်းဆက်ရှိကြတဲ့သားသမီးတွေအဲ့ဒီဇေဒီမှာဆူတောင်းဝတ်ပြုမယ်ဆိုရင်တော့သက်ဆိုင်ရာတိုက်ဆက်ပုဂ္ဂိုလ်ကအဆောင်ရှောက်ပေးတယ်လို့သတင်းကြည်တာပါ။ဟုတ်မဟုတ်ဆိုတာကတော့ကိုယ်တိုင်ပဲတွားရောက်လေ့လာကြဖို့အကြံပေးလိုက်ပါရစေလားရှင်။နံပါတ်5နဂါးကိုးကောင်ဖျားနဂါးကိုးကောင်ဖျားဟာဆိုရင်တော့စာပေတဲကသမိုင်းတွေအရဒီဖျားရဲ့မူလအစကိုဒီကြာမသိရလောက်အောင်ထိရှေးကြလုံးတဲ့ဈေးတွေတဆူဖြစ်ပါတယ်။သမိုင်းခွဲတွေအများကြီးရှိပေမဲ့စင်တူရဲ့လက်ရာနဲ့ဖွဲ့စည်းပုံအစဉ်စဉ်တွေကအင်မတန်ကိုခင်းနောက်ကြလွန်တာမလို့ဘဲခေတ်ကလည်းဆိုတာတော့ပြောရခက်နေပြီးဒီရှေးဟောင်းဖျားဟာအင်မတန်တကိုးကြီးမားတယ်လို့နာမည်ကြီးပါတယ်။ဝိဇာဇောင်းတန်းရဲ့အနောက်တဲမှာတည်ရှိနေပြီးတော့လောကီရေးရာအစီရင်တွေအတွက်စူတောင်းအရန်ကိုပြည်တာကြောင့်နေဆက်တဲ့သူတွေပြောပြချက်အရဘိုးချုပ်ကြီးတွေတောင်မှတိတ်တဆိတ်ရေရလာချေကြတယ်လို့သိရပါတယ်။ဖျားဒီနေရာဆိုရင်တော့အတွင်းထဲကျနေပြီးတော့ဓာတ်သက်အစည်းဆုံးနေရာလေးပဲဖြစ်ပါရဲ့ရှင်